Hello. ကျွန်တော်တို့အလိုမတဲ့လည်းဖျောက်ချီမွမ်းကြရအောင်ကိုယ်ပိုင်လမ်းချောင်းလို့ဆိုတဲ့ချင်းနဲ့ကျွန်တော်ခုကျွန်တော်ဖျောက်ပိုင်ကျွန်တော်ဘာမှမတတ်နိုင်တာဘာမှမရှိပါဘူးဆွဲချင်းကိုဒီကွက်ထားချပါလေ ကျွန်တော်ဘာမှဆွေးကြံလို့ရောဗျာအာမင်ကျွန်တော်ရှင်းစုနေလို့မြူစာစီမှာဘုရားကူးကွယ်နေတာဖြစ်ပါတယ်အာမင်ကျွန်တော်တပ်ပြီးတော့မှကိုရောကောင်းမြတ်ယေရှုတော်ချီးမွမ်းဆွေးရှင်နဲ့ဆက်လက်ပြီးဘုရားကူးကွယ်ကြရအောင် Thank you.
ကျွန်တော်တို့နှုတ်သုံးချိုးစုဝေးပြီးတော့မှာချီးမွမ်းနေတဲ့ဒီမှာဘုရားကအယံဝင်ရွှေလန်းတဲ့ရှိတယ်လို့ပြောပါရစေ။ဆရာလည်းပြောပါရစေကျွန်တော်ချီးမွမ်းနေတဲ့ချိန်မှာတဲ့ဘုရားဒီလိုလုပ်တယ်လို့ပြောပါရစေ။ဆရာအဲ့ဒါဆိုတော့ကျွန်တော်ချီးမွမ်းနေကမှာကျွန်တော်လည်းမှာဘုရားဒီလိုမျိုးပြီးစရိဒီလိုတည်တာဖြစ်တယ်ဒီမဲ့။အဲ့ဒါဘုရားနေရာတည်တဲ့ကျွန်တော်တို့မှာအဲကျွန်တော်ချီးမွမ
အရန်ကြားချင်တာဖြစ်တယ်အာမင်ဒါကြောင့်ကျေးဇူးတင်စကားပြောကြရအောင်ဟာလေလုယာဘုရားကျေးဇူးတင်နေပါဗျာရှင်အသက်ရှင်ခုပြည့်တဲ့ကျေးဇူးချီးမွမ်းပါတယ်ပါဗျာကျွန်တော်တို့ဒီတော့ကောင်းမြတ်တည်တဲ့ကျေးဇူးချီးမွမ်းပါတယ်ပါဗျာကျွန်တော်တို့ရဲ့အနာဂတ်ရဲ့ဘုရားလက်ပါစေတဲ့ကျေးဇူးချီးမွမ်းပါတယ်ပါဗျာဟာလေလုယာဆောင်းနဲ့ဆောင်းနဲ့ပါနေတဲ့တောင်များဆောင်းတဲ့ကျေးဇူးဂျီရိုတဲ့တဲ့ကျေးဇူးချီးမွမ်းပါတယ်ဟာလေလုယာအပေါ်မဲ့ဘုရားဒီပြည့်တဲ့ကျေးဇူးချီးမွမ်းပါတယ်ပါဗျာဟာလေလုယာပါဗျာဆန်ဘလုဆန်တော့ကျွန်တော်ဘုရားကိုကြည်လို့ချီးမွမ်းပါလေပါဗျာကြီး။အိုဒီဒီရတော့ပြည်ကြ။ကျွန်တော်တို့ဒီတော့လည်းဘုရားကိုတော့ပြည်တယ်ကြည်လို့ချီးမွမ်းပါလေပါဗျာကြီး။ဟာလေလုယာ။ဘောသရှင်သောအတန်မြောက်လည်းပြည်တယ်ကြည်လို့ချီးမွမ်းပါလေပါဗျာကြီး။အာမင်ဟာလေလုယာဘုရား။ဘုရားကြည်တော့တသက်ကြောင့်ပါဗျာ။ဘုရားရဲ့ဘယုနာတော့နေတဲ့ပြည်နဲ့ခံရကြည်လို့ချီးမွမ်းပါလေပါဗျာကြီး။ဟာလေလုယာဒီနေ့ဘုရားကိုချီးတော့ကြည်လို့ချီးမွမ်းပါလေ။ကျန်ရှိတဲ့ဆရာကျနော်ကတော့အနံပါရပါဗျာ။ဘုရားသာလုံးချပြတော့ဘီရောချူပြောလို့ရှိပါတယ်ဖိတ်ပါပါတယ်။ဒီနေ့မှာကိုရောကိုးွက်နေပါတယ်ပါဗျာ။ယေရှုနာစီတော်ပါ။အာမင်။ဆက်လက်ပြီးတော့ကိုးွက်ကြရအောင်။ယေမေမောတော်တုံးဝင်ကြရအောင်။ဒီဒုဟာလေလုယာ။ဟာလေလုယာ။ချီးမွမ်းYeah.
ကျွန်တော်ဆက်လက်ပြီးယေရှုခရစ်ကျွန်တော်ကိုကျွန်တော်ယုံကြည်ဆိုတဲ့အခြင်းဘုရားသခင်ဖျားတာဖြစ်ရတယ်ဆိုတဲ့အခြင်းဆက်လက်ပြီးကြွကြုံရင်းနဲ့ကျွန်တော်ချီးမွမ်းကြရအောင်။ ကျွန်တော်တို့ချိန်တိုင်းအားလုံးကိုဖျောက်လိုက်မှအနန္တကြရအောင်အားလုံးဆုတောင်းကြရအောင်ကောမေတော်ဖျားရခင်ကိုတော့ကျေးဇူးတင်တယ်ဒီနေ့တော်တော်ညမှာကိုတော့ဒီနေ့ဖူးဆောင်ပြီးဘုရားရဲ့နောက်ဝင်ကကိုတော့နားထောင်တော့ခုပြည့်စုံကြီးတော့ချီးမွမ်းပါ